ဒီမော့စကော့တလန်ကျွန်တော်ပထမဦးဆုံးဇီးဖိုင်နဲ့ live show ကနေပြီးတော့ပြည်သူများကိုပြန်လည်းပြည့်ကျေးဇူးပါတယ်ထပ်မံပြီးတော့လည်းရှင်ပြန်ပြည့်ပြန်မဝင်နေရအဆင်းသင့်ဖြစ်နေပါပြီဗျမှန်ပါတယ်ဒီနေ့ညရဲ့တတရမြောက်ပြန်မဝင်လေးကထူးကြပါတယ်ခင်ဗျချစ်စရာလည်းအလွန်ကောင်းသလိုကာကလီလည်းစမ်းတဲ့ကောင်းထွန်းဖြစ်ပါတယ်ခင်ဗျကျမနာမည်ဒေါ်မီမီခိုင်ဖြစ်ပါတယ်ကျမရဲ့သားလေးနာမည်ကတော့မောင်ကောင်းထွန်းပေါ့နော်မောင်ကောင်းထွန်းလေးကအခုအသက်19နှစ်ထဲရောက်ပါပြီညီမအကောင့်ကိုအရင်စိတ်ဝင်စားဝါသနာပါပါတယ်ရှင်ညာရင်မတန်ဆွမ်းတဲ့ကလေးတယောက်ဖြစ်ပေမဲ့ကျမမိဘပေါ်မှာပေါ့အများကြီးအကူညီရတယ်ပြီးတော့ကျမတို့ဒီမတန်ဆွမ်းအိုလံပစ်ပေါ့နော်အားကစားပြိုင်ပွဲတွေမှာဆိုလို့ရှိရင်လည်းအပြေးမတန်ဆွမ်းနေရဲ့အနုပညာပွဲတော့မှာဆိုလို့ရှိရင်လည်းသူအမျိုးမျိုးကြော်ပြီးတင်ဆက်ခဲ့ပါတယ်ဆာဗောင်းများစွာ yes ပါမြင့်တာစိတ်ကလေးနဲ့ကျမတို့ဖြည့်ပြီးတော့သူတို့ကလက်ခံပေးတဲ့အတွက်အရန်လဲကျမတို့ကကျေးဇူးတင်တယ်အခုကြိုက်ဝိုင်းမတန်ဆွမ်းတက်ငယ်တင်တဲ့နောက်နေဝင်ရောက်ရှင်ပြိုင်တဲ့တားလေးမောင်ကောင်းထုံးကိုဘုံတင်ပေးကြပါလို့ကျမမေတ္တာရက်ခံလိုက်ပါတယ်ရှင်အားပေးပါဒါတော့ရယ်ဘရီဒင်မြတ်ကညာသူကတော့နှလုံးသားတွေပါပေါက်ထွက်သွားလို့တဲ့အထိကားကြဖို့ရောက်ရှိလာတဲ့ပြိုင်ပွဲဝင်လေးဖြစ်ပါတယ်သူရဲ့နာမည်ကတော့မောင်ကောင်းထွန်းမှဖြစ်ပါတယ်ဗျာအမတန်အကပေါ်မှာတစ္ဆာရှိပြီးတော့မှဝါသနာထုံလာတဲ့ကျွန်တော်ရဲ့ပြိုင်ပွဲဝင်လေးတူဖြစ်ပါတယ်ခင်ဗျာ။ကဲ။ဘောင်ကလေးကလည်းချစ်စစ်တင်ပါတယ်။မောနေပြီလား။နေပါဦးဥရုနဲ့စကားပြောမလား။ရုံးနေပါလေပြတ်သွားသူမောနေ။မောနေပြီလား။ဟုတ်။မောတက်လာကျွန်တော်ပြောသားပဲ။မောတာဗောဒါပဲမယ်လေ။မောဘူး။တတမမောဘူး။မောပါဘူး။တကယ်ဝါ။အမှုပြန်နဲ့ပတ်သက်လာရင်အရန်ကိုဝါသနာကြည့်ပြီးတော့မှလုံးဝဇွဲမလျှော့တဲ့ကျွန်တော်ရဲ့ပြိုင်ပွဲဝင်ဖြစ်ပါတယ်ခင်ဗျာ။ကဲ။အင်မွေးကြီးပြောပါအောင်ဗျာ။မြင်လေး။ဒါရဲ့တဆင့်တဆင့်ကိုပို့ပို့ပြီးတော့တိုးတက်ပြီးအောင်လေ။ဒါအခုဒီအဆင့်မှာဘယ်သူနဲ့တင်လဲဒါ။ဘယ်ဆရာမနဲ့တင်လဲ။ဆရာမတော်ဦး။ဟုတ်။ဒါကြီးအကာ။ဆရာ။အာ။ဒါအကာ။ဒီမှာဒီချက်နေတာဟုတ်လား။နင်းနေမောရင်ခေါ်မောနေတယ်တာမောနေပြီရဲကပြတ်တယ်ဆရာကအကတ်တင်နေဆရာဆရာဆရာအကဲမ
จ๊ะมาน้ำแม่น้ำแม่ไม่ต้องดิเฉลยยับยับไปเลยยามล่ะเนี่ยจิตุอยู่พี่แล้วโอเคป่ะเสี่ยกงอยู่ป่ะเสี่ยโอเคป่ะเนี่ยตาเสี่ยจิตุจะมาเนี่ยตาเสียต่อတော့ตาရဲ့ကောက်ွက်တည်းอ่ะပိုးပြီးတိုးတက်လာတယ်เนาะပထမအဆင့်ကလည်းအရန်တော်တို့ဒီ semi final ရောက်တယ်အခု semi final မှာလည်းตาအကတွေကအရန်တိုးတက်ပါတယ်ပကံအကကိုခက်အကနဲ့ညီပြီးတော့ကပ်သွားတာအရန်တော်ပါတယ်ပိုတင်းနေအများကြီးရပါသေးตาရဲ့ကျေးဇူးပါကျေးဇူးတင်ပါတယ်ကျွန်တော်ဂျမဝင်းလေးရဲ့အမှုပညာကိုကိုမမောင်လေးနဲ့ဘယ်လိုများထိရှာခံစားမိပါတယ်ခင်ဗျာเสียอะไรบลาเบ้เสร็จๆเสร็จๆตูโกไรตะเกโกสึกป่าวินซาซาไม่조사รู้ชินดีเส้นมาเดี๋ยวก็ไหนบ่ไม่ขึ้นไหนมาโอเคครับครับทีนี้ดีคลีเนี่ยดีผิดฉินซ้อบ่เนาะตูเนี่ยสันน่ะยังปิ้งปะราเยทีนี้ไทม์ไทม์เมนี่ตะคุยตะคุกูไม่ลงมามาวะดีว่าทะชินอเปียงแลดิมาวะเลยยังแล조사บาระตะตาโวตี้นี่อะย้ายยะบาซินะชินดีครับดีบาซินะเยอุดิตานี่บ้างเว้ยอุดิก็เลยပြောจริงนะโหดก็ไม่ပြောอ่ะอูรู้สูนี่ก็ไม่บาပြောมั้ยสัวเนี่ยแท้ဝင်ပြေးဖို့조사อุดิจောက်เลยกองต้นหนอเมตะดายังต่อละเนาะตะพี่ๆซินดิซิกองละเลยอวซ้าเลยเลยโปละละเลยตะตาอะคูสูทีวีอ่ะจี้เนี่ยปริตัตเนี่ยดีมาจี้เนี่ยปริตัตเนี่ยตะตาฉิบพี่ตาอะคูสูเมียนมาตะနိုင်ငံလုံးอ่ะจี้เนี่ยปริตัตเนี่ยตะตายังฉิบနေพี่โหดนี่เอ้ยตะตาสุยောက်อ๋องสุตองไปบาระเนาะโอเคကျေးဇူးတင်ပါတယ်။မင်းနေရဲ့ခံစားမှုတွေကိုလည်းသိကြပါသေးတယ်ခင်ဗျာ။အာဟုတ်ပါတယ်။ဒါလေးအရန်ကိုစူးစမ်းထားတာကိုမြင်ရပါတယ်။ပြီးတော့ကသွားတဲ့အကတွေကလည်းဆုံးတာပဲတချင်းမျိုးစုံနဲ့ပေါ့နော်။အဲ့လိုအရန်နဲ့ချစ်စရာကောင်းပါတယ်။ဒါကြောင့်ပရိသတ်ကြီးကလည်းတောက်ဗိုလ်ဒင်းနဲ့အများကြီးပေးပါစေလို့အတရားဆုတောင်းပေးပါရနော်။တချို့အပြင်နေတဲ့ရုပ်သံကြီးပရိသတ်များခင်ဗျာ။ကျွန်တော်တို့ရဲ့အကပေါ်မှာဝန္ဒနာကြီးလာတဲ့ပြည်မုံရင်ကောင်းထွန်းကိုမဲပေးခြင်းနဲ့ဆိုရင်တော့MGD 03လို့ရိုက်ထည့်ပြီးတော့မှပေးပို့လို့ရပါတယ်။ Telenor နဲ့ဆိုရင်တော့6666ဖြစ်ပါတယ်ခင်ဗျာ။ Oridu နဲ့ပေးပို့မယ်ဆိုရင်တော့6002ကိုပေးပို့လို့ရပါတယ်ခင်ဗျာ။ကဲဒီတော့ဒါလီပြန်ချင်နေပြီနော်နောက်ကိုခဏလေးနော်။ Voting တွေများများပေးပို့တော့ထပ်ပြီးတောင်းလိုက်မယ်။ Voting တွေအများကြီးပေးကြပါဗျာ။ခဏနေပြန်လာခဲ့ပါမယ်။